အချင်းငယ်တွေကြီးဆောင်ရွက်နေရတဲ့အတွက်အနေငယ်လိုအပ်တာလေးရှိရင်ပြည်ပြခွင့်လုပ်ပြီးပါဒါကြောင့်လဲဆိုတော့ဒီခေတ်ကြီးကလည်းခုနကပြောသလိုဘိတ်လေးဆိုတဲ့ဒုမလည်းဖြစ်ရေဆိုတဲ့ချိုမခေတ်ကြီးဖြစ်တဲ့အတွက်အတတ်နိုင်တဲ့ကျွန်တော်တို့အချင်းကြီးပြောပြပေးပါမယ်နော်ကျွန်တော်တို့မင်္ဂလာဆန္ဒပါတော်ရှိပါတယ်ဒါပေမဲ့အာဟုန်တိခါခြားတာကတော့အာဝါဟဝိဝါဟမင်္ဂလာဘုရားတိခါခြားတ
ဝိဝါဒပင်္ဂလာဆိုတာကတော့ကိုယ်မျိုးထဲမှာတို့သမီးအားစေတော့ပေါင်းနေခြင်းကိုဝိဝါဒပင်္ဂလာခေါ်ပါတယ်ဒါကတော့ဝိဝါဒပင်္ဂလာလို့ခေါ်ပါတယ်နော်အခြားသောအမျိုးထံမှာတို့သားအားဒီနေရာမှာပင်္ဂလာဆောင်ခြင်းပေါ့နော်ဒါကတော့ဒီမှာပင်္ဂလာဆောင်ဝင်မှာဆိုတော့အဲ့ဒီပင်္ဂလာကျတော့အက်ခံဘွဲလို့ခေါ်ပါတယ်ဒါကစရပင်္ဂလာခေါ်ပါတယ်ဘာကြောင့်လဲဆိုတော့အာဝါဟဝိဝါဟမင်္ဂလာရဲ့စရမင်္ဂလာဆိုတော့ဒီတတိယခြားတာဆိုရင်အစ္စလီပနာမလို့ခေါ်တယ်နော်ဒီလက်ကလေးကနေပြီးဒီဘောလေးမထူးစားလေးပြန်လာတာအစ္စလီခါဝါလို့ခေါ်တယ်နည်းနည်းလေးသင်လိုက်မယ်အစ္စလီဝဒနာလို့ခေါ်တယ်နော်ဒါတော့ကားတို့သမီးတို့ကိုအဓိကဘာသာရေးနဲ့ပတ်သက်လို့ဒီညာလေးမှာပြောချပြတာဖြစ်တယ်နော်အားလုံးရတယ်ဒီသမီးလေးသိပြီနော်ဟောသမီးလေးအခုကခလေးတွေကလည်းဖြစ်နေဆိုတော့ရုပ်ဝါဒတွေကြီးစိုးတဲ့အခါကျတော့စိတ်ဓာတ်တွေပြည့်စည်လာတဲ့အဖိုးကိုခိုးမှအဖွားကိုဖွားမှအမေကိုအဖေမှအွေးဦးလေးဘာကြီးပါတွေ့မှမှမသိတဲ့ခင်ကြီးကတဖြည်းဖြည်းဖြစ်လာလို့အားလေးလိုသမီးလေးတွေကိုဘာသာရေးနဲ့ပတ်နေတဲ့လေးလေးစရာကဆုံးပါတော့နော်အားလုံးပြည့်စည်လာတော့အားလုံးပတ်တာဒါကြောင့်မို့ကိုယ်ဝယ်ရပါကအဲ့အရေးကြီးတယ်ပြီးတော့တို့လူမျိုးတွေရဲ့လိုက်လာချင်းသုံးရမယ်တစ်ချက်တရားလေးတွေရှိတယ်အဲ့ဒါလေးတွေကလည်းအရေးကြီးတာဖြစ်လို့အားလုံးသမီးတွေကိုဒါလေးကိုပြောပြကြတယ်ယေရှုဘုရားရှင်ကိုလိုမြတ်ကြီးကိုဘာကြောင့်ရှိခိုးရတာလဲဆိုတော့ယေရှုရှိသူဘာလို့ယေရှုရှိရလဲအကောင်အဆိုးအကြောင်းအကျိုးအမှန်အမှန်ဝိဘယ်ပိုင်းခြားနိုင်တဲ့ဉာဏ်ပညာလေးကိုအားလေးကိုဆုံးမပေးတာလို့ထားတဲ့ပုံပေါ်ရဖြစ်တဲ့အတွက်အားလုံးသတိထားတယ်ဒီနေရာမှာတန်ဖိုးထားတာဘာလိုက်အကြောင်းနဲ့ဘာလို့ပြောပြပေးတယ်နော်အာသီတလဟေယပညာပိဇောတဝိဒါမောဟဓမ္မသာနေရမလာလောကကလုံးတိတုကတတိဝိမုဒ္ဒံကရုဏာတိတလဟရယမဟာကရုဏာတော်ဖြင့်ဒီမြတ်စေကလုံးလည်းရှိတော်မူပါ၏ထာတော်ပညာပိသောတဝိရဓမ္မောဓမ္မံအရတမတိဟူသောအယောင်လေးဖြင့်ဝိဇ္ဇာတိဟူသောအမိုက်မောင်ပေခွာတော်မူပြီးထာတော်အေဒလူပြုရာသစုကြီးသောဆရာတော်ဖြစ်တော်မူပါ၏ဘုရားရှင်တို့ပြည်တော်မှာတို့သည်ယုတ်ဉာဏ်တို့လည်းဆုံးမသာရှိခိုးဝရလိုက်ပါ၏မြတ်စွာဘုရအမေကြီးကလည်းသမီးလေးရဲ့အပေါ်မှာဖခင်လိုတပြိုမိခင်လိုတသွေးသမီးလေးကိုဆုံးမသွန်သင်တဲ့လိုဒီနေရာကိုရောက်ပြီနော်။ဒါကြောင့်လက်ရှိသင်္ချာရှိနေတဲ့အမေကြီးရဲ့ကျေးဇူးကိုလည်းသမီးလေးကကြားလဲဆက်ရမယ်။ကွယ်လွန်သွားကြပြီဖြစ်တဲ့အမေကြီးရဲ့ကျေးဇူးတရားတွေကိုလည်းသမီးလေးကသိရမယ်နော်။ဒါမှသာရင်သားတို့သမီးတို့ကတန်ဖိုးရှိတဲ့ကြားမင်းရှိဖို့လိုက်တဲ့သားရဲ့တနာသမီးရဲ့တနာလေးတွေဖြစ်ကြမယ်ပေါ့။ဒါကြောင့်သားတို့သမီးတို့ကအမေကြီးနဲ့အမေကြီးကိုရှိခိုးတဲ့နေရာမှာကျေးဇူးသိပြီးတော့မှရှိခိုးကြရမယ်နော်။ဒါပါလေဆိုတဲ့ဒီလိုပဲတယောက်ပြဲမွေးထားတဲ့သားဘလောက်ချင်းမယ်သားရင်ရင်းနဲ့မှမှတ်ဆိုတော့เนาะအဲ့တော့သားသမီးရတနာဘာလို့သားတိုင်းကွဲကြပြီးချစ်နေတော့မိမကမရှိဘူးပေါ့တို့ပဲလေသားလေးတယောက်ပဲဆိုတော့ဘလောက်အောင်ချစ်ရမလဲအဖေကြီးအမေကြီးတို့ခင်ဗျာเนาะနောက်ဝေးမှုလေးဘာကြီးပါလို့လဲသားတို့ရဲ့အပေါ်မှာဘလောက်ချစ်ရမလဲသားလေးစင်တာဒီချင်းတို့တရားတွေကိုသားလေးကအောင်းမေတ္တာတာပြီးတော့မှရှိဖို့ကိုအရာရောက်တယ်ပေါ့เนาะသားပို့ကုသရတယ်ပေါ့သမီးလေးကလည်းဒီလိုပဲအမေကြီးကသမီးလေးကိုသူ့ဝင်ဒီအင်းမားကြီးကိုဘုံမိုင်းမိမလေးရဲ့တောင်ဒီညမှာကြည်ညိုနေတယ်ဒါကြောင့်မလို့ဒါလေးရောသမီးလေးရောအမေကြီးအဖေကြီးရဲ့တောင်ကအိုးဖွားလေးညီကောင်မောင်မကိုယ့်ရဲ့ကြီးတဲ့ပုဂ္ဂိုလ်တော်ကြီးတွေလည်းတော့ကျေးဇူးရှိတယ်ဒီမှာအသက်နဲ့ပြင်ပြီးမွေးတောင်ရင်းယူပြီးတဲ့အိုးတော်တော်ကိုကိုမောင်မလေးရောဒါလေးမှာကျေးဇူးရှိတယ်နော်ဒါကြောင့်ဖိုးဖိုးဖွားဖွားလေးရောအမေကြီးမိမပြန်ကိုဘရော့ရဲ့ကတော့အဖြစ်ဆိုမိသားစုကြီးချင်းနဲ့တော့ခံပြီးတော့ခင်ဗျာမိဦးမားရေချာအာမေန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 အာမ
ဒီအချက်တိုင်းပဲသာလိကလည်းကျူးစားလို့အောင်းမြင်တယ်။သာလိရဲ့တောင်းလည်းမိဘများကိုပြန်လဲပြုစုဆောင်ရမှာနော်။မိကာကတထေးကြီးကချက်သမီးချွေးမှဝိတ္တကာကိုအမေအရာမှာခေါ်ထိုက်တယ်လို့ပဲသမီးလေးကလည်းတစ်ဖက်မှာရှိတယ်မိဘတကူဒါနတိလဘာဝနာပြောင်းရတဲ့နာလေးဖြစ်ပါစေလို့ဆရာအနေနဲ့မေတ္တာများနဲ့တိုက်တွန်းခဲ့လက်ထက်ကတခါမျိုးလို့အခါတော်ဆရာဖွဲ့ပေးပါဦးခင်ဗျာ။ ဖြစ်ပြီးတော့ကအိမ်တောင်ကြတဲ့မိသားစုတွေမဖြစ်ပါစေနဲ့ဆရာအနေနဲ့ဒါလေးကိုလက်ဆောင်ပေးနေတော့တာလို့ပြောတယ်။အောင်မင်္ဂလာအောင်မြာအခါရက်နဲ့ဆက်ကပ်နဲ့လက်ထပ်အတွင်းလက်ထပ်ထပ်တွင်နတ်ပန်းမြေသာအမြညာနဲ့ရေပြာအေးဥစေတုဟုတုံးထုတ်ကလာတဲ့နေမိတော်မိတ္တေတော်ပါဝင်ပါလို့အောင်စေတုအောင်စေတုအ
Okay.